မလုံးမင်းနဲ့ကာစီနိုတို့ကိုကစားရတာဟာတိတ်ကိုစိတ်လူရှာဖို့ကောင်းပါတယ်ဒီလိုစိတ်လူရှာစရာကောင်းတဲ့အရာတွေကိုပြုလုပ်ဖို့အတွက်အကောင်းဆုံးမြန်ပတ်တင့်ကိုဒီလိုစိတ်လူရှာစရာအကောင်းဆုံးကစားပွဲတွေစီတို့အစစ်မြစ်စော်ဝဲနဲ့ခေါ်ဆောင်သွားမယ့်ကုမ္ပဏီကြီးဖြစ်ပါတယ်အကောင်းဆုံးဝန်ဆောင်မှုတွေနဲ့လူကြီးမင်းရဲ့ရည်မှန်းချက်နေရာကိုတည်ဆောင်သွားဖို့မြန်ပတ်ကဝန်ဆောင်မှုပေးပါပါဘဝဟာတိုက်ပွဲတစ်ခုပါပဲတင်းနဲ့အမြဲတူရှိနေမယ်မြန်ပတ်ဟုတ်ဟိုကျွန်တော်ကတော့လေဟိုသူ့အမကျွန်တော်ကဘသူမှကျွန်တော်ကရည်ညွှန်းပြီးတော့ကျွန်တော်ပြောလိုက်တဲ့အတိတ်ပဲတော့မဟုတ်ပါဘူးပေါ့နော်အဓိကကကျွန်တော်တို့ဒီတွန်မိုင်းပုံစံမျိုးလေးပေါ့နော်တွန်မိုင်းပုံစံမျိုးလေးဝစ်စားရတဲ့ပတ်သက်ပြီးတော့ကျွန်တော်ကမြင်လိုက်ပြီးတော့ကျွန်တော်ကဒီလိုပဲဝေဖန်လိုက်တဲ့သဘောပါဟိုအဲ့မှာအဲ့ဒီညမှာသူမဟုတ်ဖ ೇನೆ အခြားသူတယောက်ဆိုလဲကျွန်တော်ကအဲ့လိုပဲနည်းနည်းဝေဖန်မိမှာပေါ့နော်တီရှပ်နဲ့အဲ့လိုမျိုးပစိုးနဲ့အဲ့လိုမျိုးဝတ်ထားပြီးတော့အဲ့လိုမျိုးလေးနည်းနည်းလေးတဲ့အစင်မပြေလို့ကျွန်တော်အနေနဲ့ဝေဖန်လိုက်တာမျိုးပဲရှိတာပါဟိုဘသူပဲဟောင်းမဟိုပုတ်ခတ်လို့တဲ့စိတ်အဲ့လိုမျိုးတရားတရားအမုန်းတရားကြီးထားပြီးတော့အဲ့လိုမျိုးပြောလိုက်တဲ့စိတ်တော့မဟုတ်ပါဘူးဟုတ်ဘလို့သင်ကားသာမရလဲဆိုတော့တခါတလေကျတော့ဒီမှာကတိတ်ပြီးတော့အမှန်ပြောလို့မရဘူးလေနော်အမှန်တရားကနည်းနည်းတော့ခါပါတယ်ဒါပေမဲ့လေစိတ်ဘက်တော့ဝင်နေပေါ့ကျွန်တော်ပြောလိုက်တဲ့ပုံမှန်မူတည်ပြီးတော့ကျွန်တော်ဝိုင်းဆဲကြတယ်ဒီပေါ့ဒီကျွန်တော်တင်တဲ့ post တွေအောက်မှာဆိုလဲဒီ LGBT ဘက်ကတစ်ဖက်အဲဒီသူပါလူရတဖက်ပေါ့နော်အဲ့လိုမျိုးနှုံးနှက်ဖက်ချာမှာအဲ့လိုမျိုးစကားတွေများတာတွေအစဲကြဆိုရတာတွေအဲ့လိုမျိုးမြင်တော့ခါလေးကြတော့လေနောက်ဆိုလဲမပြောတော့ပဲနေရမလားလို့တော့မှထင်မိတယ်ဟိုခေါင်းဆောင်ဒီ LGBT ကို LGBT character ကိုခေါင်းဆောင်တင်တဲ့ဟာဆိုတာမျိုးကလက်ချိုးကြီးလို့ရပါတယ်ဟိုပြန်ပြီးတော့တွေးကြည့်လိုက်ရင်အဲ့လိုမျိုးအခြေအနေမှာကျွန်တော်ကဟိုဒါမျိုးကိုကျွန်တော်ကဒီလိုမျိုးဝတ်သားဆင်မှုနဲ့ပတ်သက်တဲ့ဟာကိုကျွန်တော်ကနည်းနည်းထောက်ပြလိုက်တဲ့သဘောပါပဲအဲ့တော့ဟိုအဓိကကပေါ့နော်ဟိုဒီလိုမျိုးကြီးဟိုဥပမာဒီတွန်မိုင်းကာရိုက်တာမျိုးတွေဒီတွန်မိုင်းပုံစံမျိုးရိုက်တာမျိုးတွေအဲ့လိုမျိုးတွေချိန်မှာပေါ့နော်နည်းနည်းယောက်ျားလေးနဲ့နည်းနည်းလေးဟိုတူအောင်ပေါ့နော်တွန်မိုင်းအစ်စ်လို့လည်းကျွန်တော်ပြောရတဲ့သဘောမျိုးမဟုတ်ဘူးယောက်ျားလေးတစ်ယောက်နဲ့တူအောင်လှုပ်တာပို့ပြီးတော့ဟိုကောင်းမယ်လို့ကျွန်တော်ဝေဖန်ကြံပြူတာပါဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အနေနဲ့ကဟိုဒီတောင်မြင်လိုက်ပြီဆိုရင်အဲတော်မိုင်းပုံစံမျိုးတွေလောက်ထားတယ်ဖုံဖုံဖူးဖူးမရှိဘူးဘာညာမျိုးအဲ့လိုမျိုးပြောခံရတာမျိုးတွေကအများကြီးလေအဲ့တော့ကျွန်တော်ပြောချင်တဲ့သဘောကအမှုပညာအတိုင်းဝိုင်းကတာဒါမျိုးဟို0 LGBT ကိုနှိမ်ချတာမျိုးမဟုတ်ဘဲနဲ့နည်းနည်းလေးပေါ့နော်လူရသွင်းမယ်ဆိုရင်တော့ဒီပြည်သူလူထုအနေနဲ့လည်းနည်းနည်းဟိုအမြင်နည်းနည်းကျယ်သွားမယ်လို့ကျွန်တော်ထင်ပါတယ်ဟုတ်အဲ့ဒါကြောင့်ကျွန်တော်အဲ့လိုမျိုးဝေါ်မှာရေးလိုက်တာပြောချင်တဲ့သဘောကဒီတော်မိုင်းတွေကိုကတော့ဂေးတွေကိုတော့ပို့ပြီးတော့ရိုက်ဖို့တော့များတာပဲလေသူတို့ကကြဇက်ကောင်နေကြတော်မိုင်းတွေကလေသူတို့ဟိုရိုက်ချင်လည်းရိုက်မယ်ပေါ့နော်ဒါပေမဲ့ကျွန်တော်ပြောတဲ့ဇာတ်ရည်ကလည်းဟိုသူတို့ပေါ်တရားမှုရှိချင်လည်းရှိမယ်မရှိချင်လည်းမရှိဘူးပေါ့နော်ဟိုဒါကတော့ကျွန်တော်ကသူတို့ဒီလိုမျိုးကြီးလုပ်ပါလို့ကျွန်တော်ကတော့ပြောတာတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်အနေနဲ့အကြံပြုချက်ကျွန်တော်အနေနဲ့ကျွန်တော်တရားထွက်နေကျွန်တော်အထင်အမြင်မျိုးကိုကျွန်တော်ကလူမျိုးပဲတင်ပြလိုက်တာဖြစ်တဲ့အတွက်ဒီနောက်ပိုင်းမှာသူတို့ကဒီတွန်မိုင်းတွေကိုရည်စရာဟာသားဖြစ်ဟိုရိုက်ချင်လည်းရိုက်မယ်ပေါ့နော်မရိုက်ချင်လည်းမရိုက်ဘူးဒါပေမဲ့တေချာတစ်ခုကတော့ဂေးတွေတော့သူတို့ကတော့ရိုက်မှာပဲအဲ့မှာပဲဆိုတော့ဒီရကအဓိကကလူတွေပျော်သွားဖို့ပဲဆိုတဲ့အရာမျိုးကိုပဲသူကဟိုပေးချင်တာနေမှာပါပေးချင်တဲ့အကြောင်းအရာကကိုအကြံပြုချင်တဲ့အကြောင်းအရာတွေတချို့ကမှားနေရမျိုးတွေမျိုးရှိရယ်ပေါ့နော်ကျွန်တော်ကဆရာကြီးလောက်တာလည်းမဟုတ်ဘူးဥပမာတစ်ခုပြောမယ်ဆိုရင်ကျွန်တော်တို့ဟိုဒီပေါ့နော်ဒီတွန်မိုင်းနေဆိုရင်လဲတွန်မိုင်းနေဒီဂေးနေဆိုရင်ရုပ်ရှင်နေထဲမှာဆိုရင်အခန်းတကားပိတ်ပြီးတော့ဥပမာတွန်မိုင်းနေဆိုရင်ယောက်ျားပေးစားလိုက်တာမျိုးတွေမိဘတွေအဲ့လိုမျိုးတွေရှိတယ်ပေါ့နော်အဲ့ဒီဟာရုပ်ရှင်နေထဲမှာရိုက်ပြတာမျိုးတွေကျွန်တော်တွေ့ဘူးတယ်သားသမီးနဲ့မိဘနဲ့ဂျားဆိုပေမဲ့လည်းဒါတစ်ဖက်ကိုသမီးကအလိုမရှိပဲဒါမျိုးလုပ်တယ်အမရေမှုမြောက်တယ်ဆိုတဲ့အရာကဒီအချိန်မှာရိုက်ပြတဲ့အချိန်မှာဟိုပေါ့နော်မရှိတော့ဘူးလीနော်အဲ့ဒီဟာကြီးကမရှိတော့ဆိုတာအကုန်လုံးရဲ့အမြင်မှာကဒါကတော်တော်များများကဒီမှာကဒီဟာကိုမရေမှုမြောက်တယ်လို့လည်းဘယ်သူမှမထင်ကြဘူးမထင်ကြတဲ့အပေါ်မှာဒီလိုမျိုးကြီးရိုက်ပြလိုက်တဲ့အချိန်မှာပို့ပြီးစိုးသွားတယ်ကွာအမှန်ဆိုရင်ဒီဟာကမရေမှုမြောက်တယ်ဆိုတဲ့ဟာကိုအမှန်ဆိုဟိုမလုတ်ပြသိမ့်ဘူးပေါ့နော်အဲ့လိုမျိုးဟာဆိုတော့လူတွေရဲ့အတွေ့အဲမှာကဓမ္မရွံ့တဲ့ယူဆတစ်ခုရောက်သွားတာမျိုးတွေရှိတယ်။အဲအကြောင်းခုနကကျွန်တော်ပြောသွားသလိုပဲအမှုပညာအတိုင်းဝိုင်းကဒီပြည်သူလူထုကိုဟိုအသိပညာတွေဘဟုတုတတွေပေးတဲ့အခါမျိုးမှာဘသူ့မှာခွဲခြားခြင်းမရှိဘဲနဲ့အကုန်လုံးဒန်းသူညီများနဲ့အဲ့လိုမျိုးလေးရိုက်ဖို့ပဲကျွန်တော်မျှော်လင့်တာပါဟုတ်။အသိပညာမှုကလုတ်ဖို့တော့ရှိရပါတော့နော်နှစ်ပိုင်းကြံသေးရပါတော့မယ်။အဲ့နှစ်ပိုင်းလုံးကလော့စင်မလုတ်သေးဘူးရပါတော့ဆိုဟိုနဲ့လေးလာနေရရဲ့နောက်ပတ်စံနေနဲ့စုနေရတဲ့အဲအားကြောင့်ဟုတ်တခါလေကြတော့တချို့လူတွေကဟိုသတင်းတွေဖတ်တယ်ဆိုခေါင်းစင်ပဲဖတ်ကြတယ်လीခေါင်းစင်ပဲဖတ်ကြပြီးတော့ဒီဘယ်သူပဲဖြစ်ဖြစ်ပါဟိုမီဒီယာတွေကိုလည်းကျွန်တော်အပြစ်ပြောတာမဟုတ်ဘူးပေါ့နော်
အကုန်လုံးကတော့လူစိတ်ဝင်စားအောင်လို့တော့ခေါင်းစီကတော့တတ်မှာပဲအဲ့တော့အဲ့တော့မှလူတွေကဝင်ဖက်ကြမှာဟုတ်ဒါပေမဲ့ကျွန်တော်တို့ရှိရလူတွေကအဲ့လိုမျိုးဝင်ဖက်ခြင်းမရှိဘဲနဲ့ခေါင်းစဉ်တစ်ခုပဲဖက်လိုက်တယ်ပြီးရင်ဒီဟာကိုအပြစ်ပြောရှုံချနေတဲ့ဟာမျိုးတွေပေါ့နော်အဲ့လိုမျိုးလေးတွေကိုတော့နည်းနည်းဟိုတတိထားပေးပါလို့ပြီးတော့ကျွန်တော်ပြောချင်တဲ့ဟာကတမျိုးပါဘသူဘသူမှရည်ရွယ်ပြီးပြောဆိုခြင်းမဟုတ်ဘူးအဲ့တော့ဟိုတရားနဲ့တရားကြားမှာဘာမှမဟုတ်ဘဲနဲ့အမုန်းတရားပွားနေတဲ့ဟာမျိုးတွေမျိုးဟိုမဖြစ်ချင်ဘူးပေါ့နော်အဲ့တော့အကယ်၍ကျွန်တော်မှားတာရှိတယ်ဆိုလဲဝေဖန်ထောက်ပြလို့ရပါတယ်ဟုတ်ခုနပြောသလိုပဲကျွန်တော်သူ့ပုံမှာမဟုတ်ဘူးအကယ်၍အဲ့ဒီနေရာမှာဘသူတက်လာကျွန်တော်ကအဲ့လိုမျိုးစားဆင်ထားရဆိုရင်ကျွန်တော်ကแชร์မိမှာပဲဟုတ်လို့ဆိုကျွန်တော်က LGBT တယောက်ဖြစ်တယ်အဲ့တော့ဟိုသူ့ရဲ့ပရိသတ်တွေသူ့အထင်မခံနိုင်သလိုကျွန်တော်ရဲ့ LGBT ဆွေမျိုးတွေကိုထင်ကျွန်တော်မခံနိုင်ဘူးအဲ့တော့ LGBT နဲ့ပတ်သက်တဲ့ character မျိုးကိုအဲ့လိုမျိုးလေးဖြစ်တဲ့အတွက်သူမှမဟုတ်ပါဘူးအခြားသူဆိုရင်လည်းကျွန်တော်ကနည်းနည်းဝေဖန်မိမှာပါအာလူတိုင်းကတော့ဝေဖန်မှာပဲတူတက်တာလေးနော်အဲ့တော့နည်းနည်းတော့ဟောပြောပါဘူး तू အဲ့လိုမျိုးပွဲလုံးမယ်ဆိုလဲအဲလုတ်ပါကျွန်တော်ဘာမှမဖြစ်ပါဘူးဘာလို့လဲဆိုတော့ဒီကိစ္စကြီးကတော့ကျွန်တော်တော့အကြီးမဟုတ်ဘူးလို့တော့ထင်တာပဲသူ့အတွက်လည်းအကြီးမဟုတ်လောက်ဘူးလို့တော့ထင်တာပဲပေါ့နော်ဒါပေမဲ့လည်းဟိုတချို့ຢာတွေကနည်းနည်းချဲ့ရင်တော့ကျွန်တော်လည်းမသိဘူးရအောင်